မင်းခန့်ထိုင်းဆက်ယုံမှာအလုပ်လုပ်လာတာ၄နှစ်နီးပါးရှိလာခဲ့ပြီအရင်ကလိုအမြဲစိတ်ဖိစီးနေတဲ့ကောင်လေးမဟုတ်တော့ဘူးအခုဆိုသူက team leader တယောက်ဖြစ်နေပြီလစာလဲတိုးလာခဲ့တယ်မြန်မာကမိဘတွေကိုလစဉ်ငွေပုံမှန်ပို့ပေးနိုင်လာတော့သူ့အမေရဲ့အတန်ထဲမှာစိတ်ချမ်းသာမှုကိုကြားလာရတယ်သားကိုအယမ်းမပင်ပန်းစေချင်တော့ဘူးအမေကဗိုက်ဒီယိုခေါ်ထဲမှာပြောတော့မင်းခန့်ပြုံးပြီးခေါင်းကြီးလိုက်တယ်ဒါပေမဲ့သူ့ဘဝကိုတကယ်ပြောင်းလဲစေခဲ့တာကပတ်စံမဟုတ်ဘူးနန်ဖာဆိုတဲ့ထိုင်းမလေးတယောက်ပဲနန်ဖာကစက်ယုံမှာ language trainer လုပ်တဲ့ကောင်မလေးမြန်မာလူသမားတွေကိုထိုင်းစာသင်ပေးရင်မင်းခန့်နဲ့ခင်သွားခဲ့တာအစပိုင်းမှာတော့မင်းခန့်ထိုင်းစာမပြောတတ်လို့အမြဲရှက်နေတတ်တယ်နန်ဖာကတော့ရေပြီးပြောတတ်တယ်မင်းထိုင်းစကားမှပြောရင်လည်းချစ်ဖို့ကောင်းတယ်အဲစကားကြားတိုင်းမင်းခန့်ရင်နဲ့နှွေးသွားတတ်တယ်တဖြည်းဖြည်းနဲ့ language class ပြီးတဲ့ညတွေမှာနှစ်ယောက် coffee သွားတောက်ဖြစ်လာတယ်နန်ဖာကမင်းခန့်ကိုထိုင်းလူမျိုးတွေရဲ့ယဉ်ကျေးမှုတွေပြောပြတတ်တယ်မင်းခန့်ကတော့မြန်မာအစားအစာတွေအကြောင်းသူ့မိသားစုအကြောင်းပြန်ပြောပြတတ်တယ်ဘာသာစကားမတူပေမဲ့နားလည်မှုကတဖြည်းဖြည်းပိုတိုးလာခဲ့တယ်တနေ့မှာတော့နန်ဖာကမင်းခန့်ကို surprise လုပ်ခဲ့တယ်ဒီ weekend ဖြူကတ်သွားရအောင်မင်းခန့်အံ့ဩသွားတယ်နိုင်ငံခြားရောက်ပြီး၄နှစ်အတွင်းသူဘယ်မှမလဲဘူးခဲ့ဘူးဖြူကတ်ကန်းချေကိုရောက်တဲ့နေ့မှာညနေခင်းနေဝင်ချိန်ကြီးကအရန်လှနေခဲ့တယ်ပင်လယ်လေတိုးတန်နဲ့ရေတန်လှိုင်းတန်ကြားမှာနန်ဖာကခြေပလာနဲ့တဲပေါ်ရှောင်နေတယ်မင်းခန့်ကတော့အဲ့ဒီမြင်ကွင်းကိုကြည့်ရင်တိတ်တိတ်လေးပြုံးနေမိတယ်တစ်ချိန်ကအိတ်ခမ်းချင်းလေးထဲမှာတိတ်တိတ်လေးငိုခဲ့တဲ့ကောင်လေးကအခုတော့ကိုချစ်တဲ့သူနဲ့ပင်လယ်ကမ်းခြေမှာပျော်ရွှင်နေခဲ့ပြီနန်ဖာကမင်းခန့်ဘေးနားလာထိုင်ပြီးမေးတယ်အခုမင်းပျော်လားမင်းခန့်ခဏတိတ်သွားတယ်ပြီးတော့ပင်လယ်ကိုကြည့်ရင်ဖြည်းဖြည်းပြောလိုက်တယ်အရင်ကထိုင်းကိုလာတာငွေရှာဖို့ပဲထင်ခဲ့တာဒါပေမဲ့အခုတော့ဘဝအသစ်တစ်ခုရှာတွေ့သလိုပဲနန်ဖာကပြုံးပြီးသူ့လက်ကိုဖြည်းဖြည်းကင်လိုက်တယ်ပင်လယ်လေတိုးတန်ကြားမှာမင်းခန့်ရဲ့နှလုံးသားကအရင်ကထက်ပိုငြိမ်သက်နေခဲ့တယ်မြမလူငယ်လေးမင်းခန့်နဲ့ထိုင်းမှလေးနံပါတို့အချစ်လမ်းခရီးဖြောင်ဖြူပါမလားနှစ်ဖက်မိဘများကရောသဘောတူကြည်ဖြူပါမလားသူတို့ဘလို့ရှေ့ဆက်ကြမယ်ဆိုတာလာမယ့်အခန်းဆက်တွေမှာကြည့်ရှုခန်းစားနိုင်ပါတယ်မိမိတို့ခန်းစားချက်များကိုကွန်မန့်မှာလွတ်လပ်စွာရေးသားနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်